Hello, Mina. Kami channel ini pihak utama saya di page jam pihak baru. Di page ka page quality ini apa ni baru. Di page orang mesti nama le benda tu ya page mah. Belum amami lo kami dia. Belum content murity kami dia cuma page quality ini apa kita kira sebi ini di prima alau. Atese lebih channel pihak simja pihak baru. Belum sih channel page ne petabi. Sound petabi mah alau channel pihak baru. Itu channel nene asin lo cuma solution di page mah. Di people reach the post engagement page le alau macam ni 50% lah macam ni no. Channel page quality aja ini macam ini apa kita kira bisa channel page mah post edit blog edit lu amnya sih umnya apa ni di page mah sih deh follower ane pasti bejauh tu cuma reach mana tapi beca cara kira dekat lu channel page kah siang siang page banyak tidak solusi yang web banyak cara kira cuma attribute saya perlu apa deh itu di page una jual deh tu ya page quality channel tu cah itu apa di page una perlu amami lu thalas solusi tapi alu live group lu bicara apa apa bima apa baru itu channel nama page quality channel tu cah ni bitu lagi bang okay di mana cah macam ni page risk sama page quality ini apa ni baik di masa ini past time mana benda yo page quality ini apa ni deh kalau ini apa ada acaranya di page una mati nama le benda tu ya page mah amari khana lom ajo page quality ini apa kita kira dulu ini apa ada cuma mati nama le benda selabi post amari ini nama selabi amari lom ni umma soalnya jono page ini nama has been unpublished has been delete has been removed sama post ini apa ni page kita kena message pun apa ni page bah delete kita pun ini ada jono eri usaha kita bi lawan lom ni apa di page quality baca ini apa kita kira sama di page jono alo atese sisi tidak cuma di page una mati nama le benda acha page mati ada pun acha wase mati ada pun acha internet mati ada pun yo oleh debu download seri ma edit melo benda di page mati mi tu ada jono di comedy standard violation sama yo page quality ini apa kita kira dekelo jono tu brand ini apa tapi tumia page tumia ni ane download seri jono tema seri jono page di nama di style ini lah ma page quality ini apa me dia secara dapung pure lady fitur jono yo dapung ni fitur jono tu tengah pun ni ada jono page quality ini apa kita kira edit usaha tapi lawan lalu ni apa Techo dapun solution ya tu korang ya bima tu ya page matin ha dapun pian download swabi ma stock pian dire so ma noted chain pian ma tin na kama reuse content fit kare pathama tin na usabe download swabi stock pian dire to noted kho pian tin na kama temida bong pian tin na to reuse content fit eri usana patabi longwan lolum ya bau tekalo chano page ka siang siwa page fit to chamo acha wasa acha tin na kare ma phit mani dapun li download swabi chano page ma tin mi to ya ma so yin 8 dapun download swala bi ma 8 dapun nene le 8 dapun nene le crop lo bi ma 8 dapun ma chano page name pi page logo pi dama mo dapun neတက်ဆိုင်နဲ့ဇင်းလုံးဖြစ်ဖြစ်တက်ဆိုင်တဲ့စာသားတစ်ခုကိုရေးထည့်ပြီးကျွန်တော် page မှာတင်ပြီးသွားမယ်ဆိုရင် reuse content လုပ်ခဲ့တယ်နောက်တစ်ခုကျတော့ကျွန်တော် page မှာတင်ပြီးသွားတက်ပုံနောက်တစ် stock ပြန်ပြီးတဲ့အတွက်ကျွန်တော်ပြန်တင်ချင်တယ်ဆိုလို့ရှိရင်လည်းအဲ့တက်ပုံပြန် download ဆွဲပြီးမှအဲ့လိုမျိုး sim ပြန် edit လုပ်မှပြန်တင်သွားမယ်ဆိုရင်တော့ reuse content လုပ်ခင်ပါတယ်ဒီ page နာမသိနားမလဲပဲနဲ့သူရဲ့ page မှာတင်ထားတဲ့စာသားတွေ copy ကူးပြီးမှဒုတိယတစ်ခေါက်ပြန် post တင်တဲ့အခါမှာအဲ့ဒီစာပဲပြန် page လုပ်ပြီးသွားတဲ့အတွက်ကျွန်တော်စာသားနဲ့ပတ်သက်ပြီး reuse content ဖြစ်တယ်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရဘူးတကယ်လို့ကျွန်တော်တို့က post တင်တဲ့အခါတိုင်းကျွန်တော်ဒီစာသားတွေခဏရေးပြီးထည့်ရတယ်ကျွန်တော်ဒီ phone number လိပ်စာပညာခဏရေးပြီးထည့်ရတယ်အဲ့လိုမျိုးရေးထည့်ဖို့ပြင်းနေဆိုရင်အပေါ် copy ကူးပြီးထည့်မယ်ဆိုရင် reuse content ဖြစ်တဲ့အတွက်ကျွန်တော်တို့ဒီ phone ဖြစ်ဖြစ် laptop ဖြစ်ဖြစ်ကျွန်တော်တို့ note ထဲမှာအိမ်ဆုံးကိုယ်ရေးထည့်ပြီးမှအဲ့ဒီ note ထဲနဲ့ copy ကူးပြီးမှကျွန်တော် page မှာတင်ပြီးတော့မယ်ဆိုရင် reuse content လုပ်ခဲ့တယ်တကယ်လို့ကျွန်တော်ရှိမှာ page နှစ်ခုသုံးခုရှိရဆိုရင်တော့မှာပဲကျွန်တော်တို့ note ထဲမှာရေးထားတဲ့စာကို copy ကူးပြီး page နှစ်ခုသုံးခုမှာတင်နေရတယ်ပြီးလို့ရှိရင်ကျွန်တော် page မှာ post တင်တဲ့ account တိုင်းကျွန်တော် note ကနေ copy ကူးပြီး page မှာတင်ပြီးတော့မယ်ဆိုရင်လည်း reuse content လုပ်ခဲ့ပါ okay ဒီဥစ္စာနဲ့ပတ်သက်ပြီးနားလည်တော့ပေါ့ပြီးဆိုလို့ရှိရင်တော့နောက်တစ်ခုအမားလေးလုပ်တဲ့ဥစ္စာကျွန်တော် page မှာတင်လိုက်တဲ့ content တွေ video live stream တွေကို page admin page owner ကိုအခြား group ပေါင်းများစွာမှာခဏ sharing လုပ်ပြီးတော့မယ်ဆိုရင်ဒီပုံစံအတိုင်း page quality အနေနဲ့ဖြစ်တဲ့ bus drive မှာမလာဘဲနဲ့ sharing လုပ်တဲ့ကျွန်တော် page quality အနေနဲ့ဖြစ်တော့ခဲ့တယ်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးနောက်တစ်ခုကျတော့ကျွန်တော် page owner page admin model editor နဲ့ sharing လုပ်ရင် issue လာတဲ့တည်ပြီးမှတချို့ကြရှိရဲ့အခြား fake id တည်တဲ့တစ်ခုဖြစ်ရင်အခြား fake id နဲ့ဒီ page မှာတင်ထားတဲ့ content မှန်တွေများအခြား group ပေါင်းများစွာ sharing လုပ်တယ်တစ်ခေါက် sharing လုပ်လို့ရှိရင် group 50 100အထိကို sharing လုပ်လို့ရှိရင်ကျွန်တော် page quality အနေနဲ့ဖြစ်တော့ခဲ့တယ် sharing နဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူး sharing နဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးကျွန်တော်အခြား fake account ဖွင့်မှလည်း sharing လုပ်လို့မရလို့ကျွန်တော် page admin page owner model နဲ့ပါတစ်ခုမှ sharing လုပ်လို့မရပါဘူးတချို့ကျော်ရှိကတိကမေးခွန်းလေးတွေပေါ့နော်ကျွန်တော် page မှာရှိတဲ့ follower တွေကျွန်တော် page content တွေ sharing လုပ်ရင်ရလားဆိုသူတို့ကြတော့ sharing လုပ်လို့ရပါတယ်ကျွန်တော် follower ကျွန်တော်အခြားနေရာအခြား location အခြား internet တခုအခြား phone တစ်လုံးနဲ့ဒီ page မှာတင်ထားတဲ့ post တချို့တလေလောက်ပဲသူတို့ရဲ့ Facebook account မှာတစ်ခါ sharing လုပ်တယ်အရင်ကြိုက်တယ်ဆိုလို့ရှိရင်သူတို့ကြိုက်တဲ့ group
Takunaku ma sharing lo bitore to jam kisam siu era jaro tachutali lo sharing lo bitore to jam kisam siu dama moile di akolon jano di takunaku lo sharing lo kisam siu dabi me Facebook account taku thene be jano group linga se linga 60 elmi sharing lo bitome solution jano page ani ne ane page quality ani phit me inso jano page reach be chama page quality ani phit da khere to jam eri osana patabi lo wan lo mya ba o tekalo jano page ka seong so page ma nya phit da so yin sharing မလုပ်ဘဲနဲ့ပုံမှန်လေး content တင်ပြီးသွားမယ်ဆိုလို့ရှိရင်အချိန်နဲ့အများကျွန်တော် page က grow ဖြစ်ပြီးသွားတဲ့အချိန်မှာကျွန်တော် page မှာတင်လိုက်တဲ့ content က boost လုပ်စရာမလိုဘဲနဲ့လူအများစီ automatic Facebook ကရအောင်ပို့ပေးပါတယ်တကယ်လို့ကျွန်တော်အမားလုပ်ခဲ့မိမယ် sharing လုပ်မိမယ်မယိုသားမှုနဲ့အခြား Facebook account တွေသုံးပြီးမှကျွန်တော် sharing လုပ်မယ်ဆိုရင်ကျွန်တော်အဲ့ဒီ option နဲ့ပေးပြီးမှကျွန်တော် page မှာရှိတဲ့ follower အနေပါစီပဲရောက်တဲ့အတွက်ကျွန်တော် reach မှာကြာပြီး page ကိုအမြင်ဖြစ်တော့ခဲ့တယ်အဲ့ဆက်ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူး okay ဒီဥစ္စာနဲ့ပတ်သက်ပြီးနားလည်တော့ပေါ့ပြီဆိုလို့ရှိရင်ကျွန်တော်ဒီ page ရဲ့ key studio ကျွန်တော်တစ်ချက်တော့လိုက်ရအောင်တစ်ချက်တော့ဆိုကျွန်တော်ဒီညရမယ်ဒီညရောက်ပြီဆိုကျွန်တော်နည်းအောက်ဆင်းလိုက်ကျွန်တော်ဒီ publishing tool ကိုကျွန်တော်တစ်ချက်နေလိုက်ပါမယ် publishing tool တို့နေပြီဆိုကျွန်တော် page မှာတင်လိုက် content ကျွန်တော်ဒီမှာအားလုံးပေါ်တော့ပါတော့တကယ်လို့ကျွန်တော်တို့ကဘယ်နေရာအမှားလောက်ထားမိတယ်ဘယ်နေရာ sharing လောက်ထားမိတယ်ဒါမှမဟုတ်ဘယ်နေရာ copy ပုံတင်ထားမိတယ်အဲ့ဥစ္စာတကယ်တမ်းကိုယ်သိတယ်ဆိုရင်တော့ဒီနေ့မှာ tick mark လေးတွေပေးမှာပေါ့နော်ဒီပုံစံလေးပါဒီပုံစံလေး tick mark ပေးမှာကျွန်တော်အပေါ်နဲ့ delete ဆိုပြီးဖြတ်တော့ကြတယ်တကယ်လို့ကျွန်တော် page မှာကျွန်တော်ကိုယ်နဲ့ဘယ်နေရာ sharing လုပ်မိထားတယ်ဘယ်နေရာ end origin content တင်မိထားကျွန်တော်ကိုယ်တိုင်မသိဘူးဆိုလို့ရှိရင်တော့ကျွန်တော်ဒီဥစ္စာအားလုံးကိုဒီမျိုး select all လုပ်ပြီးမှကျွန်တော်ဒီကနေ delete ဆိုမှအားလုံးဖြတ်ပြီးမှဒီ page မှာ admin အသစ်ခဲ့မှအဲ့ဒီ admin အသစ်နဲ့ဒီ page မှာ post တင်တာတစ်ပတ်နှစ်ပတ်ပြည့်သွားခဲ့ပြီဆိုမှအဲ့ဒါမှကျွန်တော်ဒီ page ကို request debut တင်ရမယ် request debut တင်ဖို့ဒီနေ့ကျွန်တော်ဒုတိယ video မှာကျွန်တော်ပြောပြပေးမယ်အဲ့အတွက်ကျွန်တော်ဒီ page ရဲ့ insight ကျွန်တော်တစ်ချက်တော့ကြည့်လိုက်ရအောင် insert ကိုတစ်ချက်တော့ကြည့်မှဆိုဒီမှာဆိုအားလုံးအနီးဖြစ်နေပါ page ကိုလေးအနီးဖြစ်တဲ့အတွက်ကြောင့်မို့ဒီ page owner မသိနားမလဲသူရဲ့ page အမားတွေခဏခဏ repeatedly လုပ်တဲ့အတွက်ကြောင့်မို့သူအားလုံးအနီးဖြစ်နေတယ်အဲ့အတွက်ကျွန်တော်နည်းနည်းအောက်ဆင်းတော့ကျွန်တော်ဒီမှာဆို retention ရှိတဲ့ဒီဥစ္စာကျွန်တော်တစ်ချက်နေတော့မယ် okay retention မှာကျွန်တော်တစ်ချက်လာမှာဆိုလို့ရှိရင်ကျွန်တော်ဒီအပေါ်ကမြင်းချောင်းလေးကကျွန်တော်တို့22%ဆိုဒီ page အရန်ကိုဆိုးရနေတယ်ပေါ့နော်အရန်ကိုအမားရဲ့လောက်ထိုင်ပြီးတော့ကျွန်တော်22%ဖြစ်တယ်တကယ်လို့ကျွန်တော်ဒီနေရာမှာ70% 90% 99% ဆိုအရန်ကောင်းတယ်ဒီဥစ္စာအခုဒီမှာ22% ဆိုတော့ကျွန်တော် page မှာတင်လိုက်တဲ့ content ကျွန်တော် page မှာရှိတဲ့ follower အကုန်လုံးစီဒီမှာမရောက်ဘဲနဲ့အနေပါစီပဲရောက်တဲ့အတွက်ကျွန်တော် reach တွေကျတော့ခဲ့တယ်တကယ်လို့ကျွန်တော် page ကိုပြုပြင်ပြီးမှ request တွေပြုတင်တော့ပြီးတော့အမားတွေမလုပ်ဘဲနဲ့ပုံမှန်တောင်းမှဆိုရင်ဒီဥစ္စာ automatic တက်ပြီးလာမှာပေါ့နော်ကျွန်တော်ဒီနာဆိုရင်90% လို့70% ဖြစ်ပြီးလာမှာဆိုရင်ကျွန်တော် page မှာတင်လိုက်တဲ့ content ကျွန်တော်တို့ boost လုပ်ရမှာလို့ပဲလူအများစီကို automatic ရောက်တော့ခင်ဗျ action ဆိုတော့ page ကအရင်ကို suggest ကောင်းတော့ခင်ဗျဒုတိယတစ်ခုကျွန်တော်ဒီမှာပြထားတဲ့ဥစ္စာဆိုလို့ရှိရင်ဒါကြောင့်ကျွန်တော် page မှာရှိတဲ့ follower ကြည့်တဲ့ဥစ္စာ64% ရှိတဲ့ဒီဥစ္စာတိတ်တော့မဆိုသေးပါဘူး page မှာရှိတဲ့ follower တွေ64% တော့ကြည့်တာပါနော်ဒီအောက်ကကျတော့ share ဆိုတော့ကျွန်တော် page မှာရှိတဲ့ follower sharing လုပ်တဲ့ဥစ္စာနဲ့ပတ်သက်ပြီးသူကပြတာဖြစ်တယ်တကယ်လို့ကျွန်တော်ကိုယ်တိုင်အခြား fake account use လုပ်ပြီးမှ sharing လုပ်ပြီးတောင်းမယ်ဆိုတော့ဒီမှာလာပြတဲ့အတွက်ကြောင့်ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးဖြစ်နိုင်မယ်ဆိုရင်ဒီဥစ္စာ7% 10% လောက်ရှိနေအရင်ခေါင်းနေပါနော်ဒါပေမဲ့ဒီနေရာမှာ90% ရှိလို့ရှိရင်အရင်ကိုအဆင်ပြေပါတယ်ကျွန်တော် pitch ဆိုလို့ရှိရင်တော့90% 80% ဖြစ်တဲ့အခါကျ70% ဖြစ်တဲ့များသောအားဖြင့်တော့80 90ဖြစ်တဲ့အတွက်ကြောင့်အရင်ကောင်းပါတယ် okay ဒီဥစ္စာနဲ့ပတ်သက်ပြီးအားလုံးနားလည်သဘောပေါက်ပြီဆိုရင်တော့ဒီနေ့ဒီလိုလောက်ပါပဲနောက်တစ်ခုဗီဒီယိုမှာကျွန်တော်ဒီ page ကို request တွေပြုဘလို့တင်ပြီးသွားရမလဲဆိုအားလုံးကျွန်တော်ပြပြပေးမယ်လောလောဆယ်မှာတော့ဒီ page မှာအမိုင်းနဲ့ပတ်သက်ကျွန်တော်အားလုံး clear ဖြစ်အောင်လုပ်ပြီးသွားမယ်အတွက်ကြောင့်ပြီးလို့ရှိရင်ကျွန်တော်တခုကျွန်တော်ပြပေးချင်ပါတယ်ကျွန်တော်ဒီ page owner နဲ့အသေးစိတ်ကျွန်တော်စကားပြောထားတဲ့ဥစ္စာဆိုလို့ရှိရင်ကျွန်တော်ဒီမှာဆိုရင် page ကိုဘလို့အနေသွားရမှာဆိုကျွန်တော်ဒီမှာ video file လေးပို့ပြီးထားတယ်ပြီးလို့ရှိရင်တကယ်လို့ထားလိုက်ပါတော့ကျွန်တော်တို့ဒီအခြား page ကနေကျွန်တော် copy video တွေကို copyright လုပ်ရင်ဘလို့ edit လုပ်ပြီးသွားရမလဲဆိုကျွန်တော်ဒီမှာ video file လေးပို့ပြီးထားတယ်ဒါကြတော့ကျွန်တော်တို့အခြား WhatsApp အခြား internet က tab ပုံ download ဆွဲလိုက်ပြီးတော့ copyright လုပ်ရင်ဘလို့ edit လုပ်ပြီးသွားရမလဲဆိုကျွန်တော်ဒီမှာအားလုံးထည့်ပေးတယ်နောက်တစ်ခုကျွန်တော်ဒီမှာ page နဲ့ပတ်သက်ပြီးရှောင်းရန်စာနဲ့ပတ်သက်ပြီးအားလုံးကျွန်တော်ပို့ထားပေးပါတယ်ဒီ page owner ကျွန်တော်ဖုန်းထုတ်ပြီးအားလုံးအသေးစိတ်ပြောထားတယ်ကျွန်တော်ဒီ page နဲ့ system ပြီးအလားမလို့ပဲပုံမှန်သွားမယ်ဒီ page ကိုကျွန်တော်နောက်တစ်ခုဗီဒီယိုမှာ request တွေပြုတင်ဖို့ဒီနေ့ပတ်သက်ပြီးအားလုံးအသေးစိတ်လုပ်ပြီးကျွန်တော်ပြပြပေးမယ်ဒီနေ့ဒီပုံဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်